စားပြမှာကတော့ပုံစံအစိမ့်လေးတွေဟယ်လိုအားလုံးပဲမင်္ဂလာပါရှင်တဇင်အပီတိုင်ဖူဗလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တဇင်စားပြမှာကတော့ဒီပန်းကနန်းလေးတွေကိုပဲဖြစ်ပါတယ်ဒီပန်းကနန်းကိုတဇင်ကအစိမ့်စားပြမှာပေါ့နော်အဲ့ဒါလေးကိုဘာနဲ့တွဲစားမလဲဆိုတော့ဟာဒီမှာအချင်ကြီးလေးပဲဖြစ်ပါတယ်ဒီအချင်ကြီးလေးကသစဉ်ပုံမှန်လုံနေကြပါတော့ချစ်ချင်းဆက်ဆက်ချင်းငန်ဆက်လေးကိုရှူရှူရှဲရှဲလေးနဲ့စားမှာပေါ့နော်โอเคအဲ့ဒါဆိုရင်ထည့်လိုက်ရအောင်နော်အရင်ဆုံးမစားခင်မှာအေးအေးလေးထည့်လိုက်ပါဦးမယ်နော်အဲ့ဆိုရင်ထည့်လိုက်ပါဦးမယ်နော်အဲ့နဲ့ကမွေးနေတာပဲလက်အိတ်လေးလည်းထပ်ပြီးဝိုင်းပြီးဆိုတော့စားလိုက်ကြရအောင်နော်အရင်ဆုံးဒီပူမင်းကလေးလည်းစားပါအောင်ရှင့်စားမယ်နော်သူအရသာလေအစိမ်းလေးပို့ချိုတယ်ပို့ပြီးအရသာရှိတယ်ဒီကြောက်ရတဲ့ခါကျသူဒီပန်းကနန်းကျတော့အသားနဲတယ်လေအသားနဲတဲ့အတွက်ဒီလိုမျိုးအစိမ်းလေးစားရတာပို့ပြီးတော့ချိုတော့ပို့စားကောင်းတယ်ตัวเนี่ยดิหมอลอุอผู่เลี้ยวฉิดแท้ท่าเราบ่เนาะมาเลยအစင်အဒီကနန်းလေးကိုဆိုတာလေးနဲ့ပေါ့နော်တသေးချာလေးစိမ်ပြီးတော့စီထားတယ်နှက်ထားတယ်ချိုရဲနေပါ
အေးဒီရှင်းနာလေးရှင်းလိုက်မယ်နော်တကယ်ကိုင်းရတိတ်လို့မပိုင်လို့ก้าวเนี่ยแหละเดี๋ยวมีว่าอย่าตาชื่ออ่ะอืมอตาเนี่ยกินแน่เนี่ยมั้ยลงอ่ะมาแล้วอึผิวเลยยีแกเลยเนี่ยใส่หน้าจั่วอ
ကုန်သွားပါပြီရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးအထူးပဲကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာလည်းသင်္ဘာတွေစားပြမလဲဆိုတာကိုကြည့်ရှုဟာပေးကြပါအောင်နော်ယခုလိုကိုဗစ်ကာလမှာကျန်းမာရေးကိုအထူးခရီးဆိုင်ပြီးတော့အစာမများစားပေးကြပါနော်အားလုံးနှုတ်ဆက်လိုက်ပါတယ်တတ